အားလုံးပဲမင်္ဂလာပါဒီတစ်ခါမှာတော့ကျမကနင်းစီရိုင်းတို့ကခွန်ချင်းမဂဇင်းဝတ္ထုတို့များဆိုတဲ့စာအုပ်လေးကိုဖတ်ခဲ့ပါတယ်ဒီစာအုပ်လေးကိုမိချမ်းဝေရဲ့စာရေးဆရာကနေပြီးတော့မှရေးသားထားပြီးတော့စာမျက်နှာ1ကနေ263အထိဖြစ်ပါတယ်ဒီစာအုပ်လေးကဘောနော်စာရေးဆရာရဲ့ရတရေးဖတ်မှုအလားကိုမြင်တွေ့ရမယ့်ဝတ္ထုတို့စာအုပ်ဖြစ်ပါတယ်ဝတ္ထုတို့တပုတ်ချင်းစီမှာဘဝရဲ့မာယာကြောက်ကွင်းနဲ့အနှိမ့်အမြင့်အသက်ကြမညီမျှမှုတွေစာဖတ်သူနှလုံးသားကိုနည်းနည်းရှိဆိုင်တိုးဝင်ထိခိုက်သွားမဲ့ခါတီးတဲ့အမှန်တရားတွေဘဝတသနာတွေလူလောကလူတွေကြားမှာမယုံနိုင်စရာအဖြစ်အပျက်ဇလန်းတွေကိုစာပေအမှုပညာနဲ့လလပပဖော်ညုံဖက်တည်ထားတဲ့စာအုပ်တအုပ်ပဲဖြစ်ပါတယ်ဒီစာအုပ်လေးကပေါ့နော်ဝတ္ထုတူလို့ပြောတဲ့အတိုင်းပဲဒီဝတ္ထုတူအပိုင်းတွေအများကြီးရေးဖွက်ထားတာကိုတွေ့ရပါမယ်ဒီထဲမှာမှကျမရဲ့နှလုံးသားထဲမှာကျမရဲ့အုံနောက်ထဲမှာပေါ့နော်ဆွဲကြံခဲ့တဲ့ဝတ္ထုတူလေးတစ်ပုဒ်ကိုအနည်းချုပ်ပြောပြပြီးတော့မှအဲ့ဒီဝတ္ထုကနေရရှိခဲ့တဲ့သင်ခန်းစာအသွေးနဲ့လက်တွေ့လို့ဆောင်မဲ့အပိုင်းကိုကျမပြောပြပေးသွားမှာပဲဖြစ်ပါတယ်ဒီကျမဘောနော်ပြောရမယ့်ဝတ္ထုတူရဲ့ခေါင်းစဉ်လေးရဲ့နာမည်ကတော့သိန်းကွဲစင်ရော်လို့မြင်ရပါတယ်ဝတ္ထုတူလေးထဲမှာပေါ့နော်စိုးအိမ်သူဆိုတဲ့ကောင်မလေးကနေပြီးတော့မှဒီသူ့ရဲ့အကြောင်းကိုရေးဖက်ထားတာပဲဖြစ်ပါတယ်စိုးအိမ်သူဆိုတဲ့ကောင်မလေးရဲ့မိသားစုကပေါ့နော်မုံတိုင်းနဲ့တွေ့ကြုံပြီးတော့မှသူ့ရဲ့အဖေဖြစ်တဲ့သူကိုသူဆုံးရှုံးခဲ့ရတယ်ပေါ့နော်သူ့ရဲ့အမေကလည်းဒီကဲဆယ်ရေးစခန်းမှာရောက်နေပြီးတော့မှသူတို့မိသားစုလုံးဆင်းရဲဒုက္ခတွေပြီးတော့မှအထူးသဖြင့်စာဝတ်နေရေးအတွက်ပေါ့နော်တကယ်ပဲခက်ခဲတဲ့အခြေအနေကိုသူတို့ရောက်ရှိလာခဲ့တယ်ပေါ့နော်အဲ့ဒါနဲ့သူဒီလိုအခြေအနေပေါ့နော်သူတို့ဒီကက်ဆက်ရေးမှာပဲနေလို့ရှိရင်လူများပေးတဲ့ဟာပဲစားရမယ်ပေါ့နော်ဒီထက်ပိုပြီးတော့ဘာမှလည်းလုံနိုင်တဲ့အခြေအနေမရှိတဲ့အတွက်မို့လို့သူနဲ့သူညီမလေးဒီစိုးအိမ်သူနဲ့သူညီမလေးကရန်ကုန်ဆင်းလာပြီးတော့မှအလုပ်လုပ်ဖို့ဆုံးဖြတ်ချက်ချခဲ့တယ်ပေါ့နော်ဒါနဲ့ရန်ကုန်တက်လာပြီးတော့ရန်ကုန်ရောက်လာခဲ့ပေမဲ့သူတို့ထင်ထားသလိုမျိုးမဖြစ်လာတဲ့ဥစ္စာကိုလည်းသူတို့တွေ့ရတယ်အလောက်ရှာတဲ့အခါမှာပေါ့နော်အများကြီးအခက်ခဲကြုံတွေ့တယ်ပေါ့နော်ဒါနဲ့သူဘတ်စကားစီးရင်နဲ့ဒီအမ2ယောက်အနောက်ကိုလိုက်ရင်းနဲ့ပေါ့နော်ဒီအမကနေပြီးတော့ကူညီပြီးတော့သူတို့အလောက်ရသွားခဲ့တယ်ပေါ့နော်ပြီးတော့ဒီစိုးအိမ်သူဆိုရင်သူကအစားတောက်ဆိုင်တစ်ခုမှာပေါ့နော်ဝန်ထမ်းလို့ရှိတယ်ဆိုတော့ကြောင်ညာတွေ့ပြီးတော့ဒီတိုင်းဝင်မေးပြီးတော့မှသူကပညာရေးလည်းအရင်မရှိဘူးအဲ့ဒါကြောင့်မလို့သူဘယ်နေရာမှာအလုပ်လုပ်ခဲ့ရတာလဲဆိုရင်ဒီမိဘူးကြောင့်အထွေထွေလောက်တာဖြစ်ပေါ့နော်သူကအဲ့ဒီမှာအလုပ်လုပ်ခဲ့ရတယ်ပေါ့နော်အဲ့ဒါနဲ့သူအလုပ်လုပ်ရင်းနဲ့ဒီသူ့ရဲ့ဒီဆိုင်ရှင်ရဲ့ပေါ့နော်တငယ်ချင်းကသူ့ကိုတွေ့ပြီးတော့မှဒီကောင်မလေးကပေါ့နော်မျက်နှာအရန်ဒီမလှတဲ့မင်္ဂလေးဖြစ်ပေမဲ့သူ့ရဲ့ခန္ဓာကိုယ်ကြည့်ပြီးတော့မှတော်တော်လေးကိုအဆင်ပြေတယ်လို့စဉ်းစားပြီးတော့မှပေါ့နော်ဒီစိုးအိမ်သူဆိုတဲ့ကောင်မလေးကိုသူဗာပြောလဲဆိုရင်အခုလုပ်တဲ့အလုပ်ထက်ဝင်ငွေ3ဆကောင်းတယ်ပေါ့နော်အလုံးငါမှရှိတယ်ဆိုပြီးတော့မှဒီလိုမျိုးကန်လန်းခဲ့တယ်ပေါ့နော်ဒါနဲ့စိုးအိမ်သူကညမိုးချုပ်ပြန်ပြီးတော့မှစဉ်းစားတဲ့အခါမှာဒီအခုလုပ်နေတဲ့အလုပ်ကပေါ့နော်အစင်ပြေယုံလေးပဲပေါ့နော်ဘာမှအမေအဖေကိုလည်းပြန်မပို့နိုင်တဲ့အနေအထားဖြစ်တဲ့အတွက်မလို့3ဆလုပ်မယ်ဆိုရင်သူ့ရဲ့အမေကိုလည်းကောင်းထားနိုင်မယ်လို့သူစဉ်းစားပြီးတော့မှပေါ့နော်ဒီကန်လာလာတဲ့အလုပ်ကိုသူလက်ခံခဲ့တယ်အဲ့ဒါနဲ့သူကဒီအလုပ်လုပ်ဖို့အတွက်ရန်ကုန်ကနေသူထွက်လာပြီးတော့မှပေါ့နော်ဒီသူ့ကိုခေါ်သွားခဲ့တဲ့အတော့ဒီအတော်ကြီးတယောက်နဲ့ပေါ့နော်သူလိုက်သွားခဲ့တယ်ပေါ့နော်လိုက်သွားပြီးတော့သူရောက်လာတာနဲ့အိမ်ကြီးအိမ်ရဲ့အိမ်ချံဝန်းအကျယ်ကြီးနေရာမှာသူရောက်သွားရောသူရောက်သွားတော့သူရောက်သွားကြတော့အဲ့ဒါနဲ့အစားတောက်တွေသူ့ကိုကြွေးတော့ဗောနော်တခါမှမစားဘူးတဲ့စပွဲခင်းအဖြစ်အဲ့လိုမျိုးစားရတော့သူကအရန်ဝမ်းတာဗောနော်သူအိတ်တယ်မနဲ့ရောက်လာတာနဲ့အလောက်ဟာလောက်ဆရာမရှိဘူးဒီတိုင်းပဲထားပြီးတော့မှစားရုံပဲပြန်အိတ်လိုက်တယ်အိတ်ခါနီးမှာဆိုရင်တော့ဗောနော်ဒီဆရာဝန်လိုမျိုးခေါင်းလေးတယောက်ကသူတို့ကိုလာပြီးတော့မှဆေးထိုးပေးတယ်ဗောနော်အဲ့လိုမျိုးဆေးထိုးပေးပြီးတော့မှသူကအိတ်တယ်အိတ်ပြီးတော့မနေ့ရောက်တော့သမင်းပြန်စားတယ်ဒီအတိုင်းပဲလုပ်နေရတာဗောနော်ဒါနဲ့သူ့ကိုယ်သူတန်တရားဖြစ်လာတယ်သူဒီတိုင်းပဲအိတ်နေတယ်စားနေတယ်ဆိုပေမဲ့သူ့ကိုယ်သူအားနေတယ်လို့သူစဉ်းစားပြီးတော့ပါဗောနော်အဲ့ဒီတညမှသူအဲ့ဒီသူ့ကိုအမြဲတမ်းဆေးလာထိုးပေးတဲ့ဒီအမျိုးသားကောင်လေးကိုသူမေးလိုက်တာဗောနော်ကျမကိုဒီညဆေးမထိုးပေးနဲ့ဗောနော်ကျမအိတ်ကြည့်မယ်အဲ့လိုမျိုးပြောတဲ့အခါမှာဒီကောင်လေးကသူ့ဟုတ်ပြီအဲ့လိုမျိုးဆိုရင်လည်းပြီးရောဆိုပြီးတော့မှအဲ့လိုဆိုရင်ဒီတညတော့တတိထားပြီးတော့နေနော်တခုခုပြဿနာဖြစ်ရင်ငါလည်းဒုက္ခရောက်မှာအဲ့လိုမျိုးသူတို့နှစ်ယောက်ပြောခဲ့ပြီးတော့မှ
အဲ့လိုပြီးလဲပြီးသွားရောအဲ့ဒါနဲ့သူအဲ့ဒီညကိုဖြတ်တန်းတဲ့အခါမှာသူ့ကိုခေါ်လာတဲ့အတော်ကြီးကပေါ့နော်ပလင်းတစ်ခုယူလာခဲ့တယ်အဲ့ဒီပလင်းကိုသူကဖွင့်ပြီးတော့မှသူတို့ရဲ့ခန္ဓာကိုယ်ပေါ်မှာပေါ့နော်ဒီမြော့တွေ့ခိုင်းတာပေါ့နော်အဲ့ဒါနဲ့အဲ့ကောင်မလေးကလန့်သွားရောအဲ့ဒါတွေ့ပြီးတော့လန့်သွားတော့နောက်ရဲ့ဒီသူဆရာဝန်လိုမျိုးသူ့ရဲ့အဲ့ဒီကောင်လေးတယောက်နဲ့ပြန်တွေ့တော့သူတို့အဲ့ဒီမြော့ကိုဘာလုပ်တာလဲပေါ့နော်အဲ့လိုမျိုးမေးတဲ့အခါမှာဒီအပြူမလေးတွေရဲ့သွေးတွေပေါ့နော်စုပ်ခိုင်းပြီးတော့မှဒီမြော့တွေကိုကျတော့သူတို့တရုတ်နိုင်ငံမှာရောင်းစားတယ်ပေါ့နော်ပတ်စံအများကြီးရတယ်လို့ပြောတယ်ပေါ့နော်အဲ့ဒါနဲ့ကောင်မလေးကသူအရန်လန့်သွားပြီးတော့မှဒီနေရာကနေထပ်သွားချင်တယ်လို့ဆိုပြီးတော့မှအဲ့ဒီကောင်လေးကိုအကူအညီတောင်းတာပေါ့နော်အဲ့ဒီကောင်လေးကနေပြီးတော့မှအဲ့လိုမျိုးငါနေ့ကိုကူညီမယ်ဒါပေမဲ့နေ့ရက်ခဏကိုပေါ့နော်ကိုငါ့ကိုပေးရမယ်ပေါ့အဲ့လိုမျိုးပြောတာအဲ့လိုလားနဲ့သူကတကယ်ပဲသူလူမြောက်ဖို့အတွက်အဲ့ဒီဆရာဝန်ဆိုတဲ့ကောင်လေးနဲ့ပေါ့နော်သူရဲ့ခဏကိုလဲပြီးတော့မှသူလွတ်မြောက်သွားခဲ့တယ်ပေါ့နော်ဒီဟာလေးကိုဖတ်ပြီးတော့မှကျမသင်ခန်းစာရရှိရရင်ကျမရဲ့အသွေးကိုပြောရမယ်ဆိုရင်လူတိုင်းကခက်ခဲတယ်ပေါ့နော်မခက်ခဲတဲ့လူတရားမှမရှိဘူးဆင်းရဲသည်ဖြစ်စေချမ်းသာသည်ဖြစ်စေပေါ့နော်နေ့တိုင်းရက်တိုင်းတွေ့ကြုံရတယ်ပေါ့နော်အခက်ခဲလည်းရှိတယ်ပျော်ရွှင်တဲ့အခါလည်းရှိတယ်ပေါ့နော်ဒါပေမဲ့ဒီလိုမျိုးအခုမြန်မာနိုင်ငံရဲ့အခြေအနေနဲ့ဆိုရင်ဒီတာမန်လက်စားတွေကစားဝတ်နေရေးတွေကိုပို့ပြီးတော့မှရုန်းကန်ရတာကိုတွေ့ရတယ်ပေါ့နော်အဲ့ဒီအခါမှာဆိုရင်ဒီလိုကောင်မလေးလိုမျိုးအခြေအနေမျိုးတွေအများကြီးရောက်သွားတဲ့ဥစ္စာလည်းအခုတဖြည်းဖြည်းပေါ်ပေါက်လာတယ်ပေါ့နော်အဲ့ဒါကြောင့်မလို့ကျမစဉ်းစားမိတာတခုပေါ့နော်ကျမတွေးတဲ့ဥစ္စာပါလဲဆိုရင်ကိုကခက်ခဲနေတဲ့အချိန်မှာလေးပေါ့နော်ဒီလွယ်တဲ့နီးလန်းကိုမလိုက်ပဲနဲ့စူးစမ်းတီးခံပြီးတော့မှကိုရုန်းကန်မယ်ဆိုရင်ပို့ပြီးတော့မှကောင်းနိုင်တဲ့နီးလန်းများတွေ့မလားဆိုပြီးတော့မှပေါ့နော်ကျမဒီလိုမျိုးစဉ်းစားမိတယ်ပေါ့နော်ဆိုတော့ဒီစာပိုက်ဒီဝတ္ထုလေးတစ်ပုဒ်ကိုကျမဖတ်ပြလိုက်တဲ့အခါမှာဗာစဉ်းစားမိရလဲဆိုရင်ငါ့ကိုအကူညီလာတောင်းတဲ့လူဆိုရင်ဘယ်လိုလုပ်မှာလဲပေါ့နော်အခုလဲသူတို့ကအကူညီပေးနေဒီလိုမျိုးဖြစ်သွားပြီမဲ့သူကူညီလိုက်တဲ့လမ်းကြောင်းကမားနေတာကိုတွေ့ရတယ်ပေါ့နော်ဆိုတော့ကျမအနေနဲ့ဆိုရင်ကျမကိုကူညီလာတောင်းမယ်ဆိုရင်ကောင်းလေးပဲပေါ့နော်ကောင်းတဲ့နီလန်းနဲ့ကိုကမကူညီနိုင်ဘူးဆိုရင်မကူညီနိုင်ဘူးလို့ပြောပြီးတော့ကူညီနိုင်မယ်ဆိုရင်ကူညီနိုင်တဲ့အတိုင်းအတာတစ်ခုကိုဒီတိုင်းပေါ့နော်သူတပါဒုက္ခရောက်ဖို့အတွက်မကူညီဖို့ပေါ့နော်ကျွန်မဆုံးဖြတ်ထားတယ်ပြီးတော့ဒီလိုမျိုးအဖြစ်အပျက်တွေကအများများလာတယ်ပေါ့နော်လူကုန်ကူးမှုတွေအများကြီးရှိလာတယ်အထူးသဖြင့်ဒီလူငယ်ပိုင်းတွေဆိုရင်လည်းကိုယ့်ရဲ့အတီခန္ဓာကိုရောင်းပြီးတော့မှပေါ့နော်လုပ်ငန်းလုပ်စားတဲ့လူတွေအများကြီးရှိတယ်ပေါ့နော်ဒါအဲ့လိုမျိုးဆိုရင်ဒီလိုမျိုးမဖြစ်ဖို့အတွက်ပေါ့နော်ပို့ပြီးတော့မှအသိဉာဏ်တွေကိုသူတို့ပေးရမယ်ဆိုတဲ့ပေါ့နော်ဒီလိုမျိုးဆုံးဖြတ်ချက်ချထားပါတယ်ဆိုတော့ကျမရဲ့စာအုပ်လေးကတော့ပေါ့နော်ဒီလောက်ပါပဲဆိုတော့စာရေးဆရာကပေါ့နော်ဒီဝတ္ထုတိုင်းမှာအသွေးတွေရောဒီဘ ഹു တုတတွေကိုနော်သူအကလုံးထက်ထားတယ်ပေါ့နော်စာဖတ်ကြည့်လိုက်တော့ရတာပဲပြီးမယ်လို့ထင်ထားပေမဲ့တကယ်တမ်းတော့အဲ့လိုမဟုတ်ဘူးပေါ့နော်ဒီအသွေးရောရတာရောအသိဉာဏ်တွေရောအများကြီးပေးတဲ့အတွက်မျိုးဒီစာအုပ်လေးကိုလည်းဖတ်ကြည့်စေချင်တယ်ပေါ့နော်နင်းစီရိုင်းတို့ကခုန်ချင်းဆိုတဲ့စာအုပ်လေးကတော့ဒီလောက်ပါပဲအားလုံးကိုကျေးဇူးတင်ပါတယ်ရှင်